တင်ဆက်ပေးမယ့်သတင်းကတော့ဘင်္ဂါလီပြည်ပခတွဲဆောင်ဆွေးနွေးမှုတွေပြုလုပ်ဖို့အတွက်ကုလသမဂ္ဂကတောင်းဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာမကြသေးမီကနောက်ကျင်ဖြစ်ပွားခဲ့တဲ့ဘင်္ဂါလီပြည်ပခနဲ့ပတ်သက်ပြီးတွဲဆောင်ဆွေးနွေးမှုတွေပြုလုပ်ဖို့ကုလသမဂ္ဂကတောင်းဆိုလိုက်ပါတယ်။အဆိုပါတောင်းဆိုချက်ဟာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးကိုယ်စားလှယ်မစ္စတာကင်နာနာကပြည်ပခဖြစ်ပွားရနေရာတွေကိုဩဂတ်လ13ရက်နေ့ကလှည့်လည်ကြည့်ရှုအပြီးထွက်ပေါ်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့တောက်တာနေ့ကထပ်မံဖြစ်ပွားခဲ့တဲ့ပြည်ပခကြောင့်အနည်းဆုံးလူ2ဦးသေဆုံးခဲ့ပြီး10ဦးခန့်ဒဏ်ရာရရှိခဲ့တယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံကပြောကြားခဲ့ပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံမှပြောရေးဆိုခွင့်ရှိသူ2ဦးကကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကအစိုးရနဲ့ဘင်္ဂါလီတွေကြားနားလည်မှုတည်ဆောက်နိုင်မှုငြိမ်းချမ်းတဲ့ဆွေးနွေးပွဲတွေပြုလုပ်ဖို့ထပ်ခါတောင်းဆိုခဲ့ကြောင်းဒီလိုဆွေးနွေးပွဲတွေပြုလုပ်ခြင်းကသာနောက်ထပ်ဖြစ်လာနိုင်တဲ့အကြမ်းဖက်မှုတွေပေါ်တားဆီးနိုင်လိမ့်မယ်လို့ယုံကြည်ကြောင်းဂျနီဖာမြို့မှာပြောကြားခဲ့ပါတယ်။အခုတောင်းဆိုချက်ဟာမြန်မာနိုင်ငံကို10ရက်ခီးစဉ်လာရောက်နေတဲ့အထူးကိုယ်စားလှယ်မစ္စတာကင်တာနာရခိုင်ပြည်နယ်ကိုရောက်ရှိအပြီးနဲ့ကန့်ညီစွာထွက်ပေါ်ခဲ့ခြင်းဖြစ်ပါတယ်။အခုနှစ်မတ်လအတွင်းမွတ်စလင်စန့်ကျင်ရဲ့အကြမ်းဖက်မှုများမြန်မာနိုင်ငံလက်ပန်းကိုပြန့်နှံ့ခဲ့ချိန်မှာမစ္စတာကင်တာနာကလုံခြုံရေးတာဝန်ရှိသူတွေရဲ့ပြည်ပခရေအပေါ်တားမြစ်ဖို့ပြန့်ကွက်ခဲ့မှုဟာအစိုးရရဲ့တနည်းတဖုံပါဝင်ပတ်သက်နေမှုကြောင့်ဖြစ်တယ်လို့ပြောဆိုခဲ့ပြီးအဆိုပါပြောကြားမှုကိုအစိုးရကငြင်းဆန်ခဲ့ပါတယ်။ကင်တာနာဟာရခိုင်ပြည်နယ်မှာရှိတဲ့နေရာအနှံ့အပြားကိုတွားရောက်ခဲ့ပြီးဘင်္ဂါလီအများစုရှိတဲ့ကဲဆဲရေးစခန်းတွေကိုလည်းတွားရောက်ခဲ့တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဦးဝင်းမြိုင်ကပြောကြားခဲ့ပါတယ်။ကင်တာနာရခိုင်ပြည်နယ်ကိုနှစ်ရက်ကြာလာရောက်ခဲ့တဲ့ခရီးစဉ်အတွင်းဒေသခံရခိုင်တိုင်းရင်းသားတွေကကန့်ကွက်ဆန္ဒပြခဲ့ကြပြီးဒီလိုဆန္ဒပြခြင်းဟာကုလသမဂ္ဂလူ့အခွင့်အရေးကိုယ်စားလှယ်မစ္စတာကင်တာနာဟာရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့ပြည်ပခတွေအတွက်လာရောက်လေ့လာရမှာဘင်္ဂါလီတွေကိုသာအလေးပေးတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးဒေသခံတိုင်းရင်းသားတွေနဲ့တွေ့ဆုံမှုကိုအလေးမထားမှုကြောင့်ဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ရွှေစည်ရီကျောင်းတိုင်းမှာတန်ကားတော်တစ်ပါးကဩဂတ်လ13ရက်နေ့မနက်9နာရီမှာမစ္စတာကင်တာနာနဲ့အဖွဲ့ဟာစစ်တွေမျိုးရွှေစည်ရီကျောင်းတိုင်းကိုရောက်လာပြီးဆရာတော်ဖျားကြီးကိုလာတွေ့ကြောင်းကျောင်းဝင်းနဲ့ကိုဖနက်စီးပြီးဝင်လာပြီးကျောင်းပေါ်ရောက်မှဖနက်ချုပ်ကခြေအိတ်ကိုလုံးဝမချွတ်ကြောင်းပြောကြားခဲ့ပါတယ်။ဘာသာရေးကွဲပြားမှုအရာဆရာတော်ဖျားကြီးကိုဝင်မပြုရင်တော့ဆရာတော်ဖျားကြီးရှေ့မှာတင်ပြင်ခွင့်ထိုင်တာတော့မကောင်းကြောင်းဆက်လက်ပြောကြားခဲ့ပါတယ်။အလားတူစစ်တွေမျိုးစီကံထိန်သိမ်းရေးနဲ့ကုညီဆောက်ရှောက်ရေးရဟန်းတော်များအဖွဲ့ဥက္ကဋ္ဌဦးညာနာကတန်ဃာတော်ကိုယိုသေးလေးစားတဲ့အပြုမှုမျိုးလုံးဝမရှိကြောင်းရွှေစည်ရီဆရာတော်ဖျားကြီးကိုမစ္စတာကင်နာနာကလျှောက်ထားမိမျက်ရမှာဆရာတော်ဖျားကြီးကတမိုင်းတုံးနဲ့ချီပြီးရှင်းပြချိန်မှာတမိုင်းကိုမပြောဘဲလက်ရှိအခြေအနေကိုပဲပြောပါဆိုပြီးစကားကိုဖျက်ချလိုက်ကြောင်းမင်ကြားခဲ့ပါတယ်။စစ်တွေမျိုးမှာမြို့မိမျိုးဖတအုပ်ဖြစ်သူဦးတာပွင့်ကမစ္စတာကင်နာနာရခိုင်မိနယ်ကိုလာတဲ့ပထမနေ့မှာဘူးသီးရောင်ထောင်ကိုသွားပြီးဘင်္ဂါလီအကျဉ်းသားတွေနဲ့တွေ့ဆုံခဲ့ကြောင်းဒုတိယနေ့မနက်စောစောမှာစစ်တွေအကျဉ်းထောင်ကိုသွားပြီးဘင်္ဂါလီအကျဉ်းသားတွေနဲ့ထပ်မံတွေ့ဆုံခဲ့ကြောင်းရခိုင်ပြည်ပခဖြစ်စဉ်နဲ့ဆက်ဆက်ပြီးစစ်တွေထောင်မှာရှိနေတဲ့ရခိုင်တွေကိုမတွေ့ခဲ့ကြောင်းတရားသူကြီးနဲ့တွေ့တဲ့အခါမှာလည်းဘင်္ဂါလီအကျဉ်းသားတွေကိုလှုပ်ပေးဖို့တောင်းဆိုခဲ့ကြောင်းစစ်တွေစေယုံကိုတွေ့တဲ့အခါမှာလည်းဘင်္ဂါလီလူနာတွေကိုပဲတီးတန့်တွေ့ဆုံခဲ့ကြောင်းတရားသူကြီးနဲ့တွေ့တဲ့အခါမှာလဲဘင်္ဂါလီအကျဉ်းသားတွေကိုလှုပ်ပေးဖို့တောင်းဆိုခဲ့ကြောင်းစစ်တွေစေရင်ကိုတွေ့တဲ့အခါမှာလဲဘင်္ဂါလီလူနာတွေကိုပဲတီးတန့်တွေ့ဆုံခဲ့တယ်လို့ဆိုပါတယ်။ဒါအပြင်စစ်တွေမျိုးတွေကဘင်္ဂါလီရက်ကွက်အောင်မင်္ဂါတွေကဘင်္ဂါလီဘာသာရေးကောင်းဆောင်နေနဲ့တွေ့ဆုံခဲ့ပြီးမြို့မိမြို့ဖတွေနဲ့တွေ့ဖို့အတွက်အချိန်မီရောက်မလာခဲ့ကြောင်းသူကတဖက်သက်လူဖြစ်နေတဲ့အတွက်တွေ့ရုံသာတွေ့ခဲ့ပြီးဘာမှမဆွေးနွေးပြခဲ့ကြောင်းဒါကြောင့်သူဟာဘင်္ဂါလီအရေးကိစ္စကိုတဖက်သက်လာရောက်လေ့လာသူဖြစ်တယ်လို့သုံးသပ်ကြောင်းဥတာပွင့်ကဆက်လက်ပြောကြားခဲ့ပါတယ်။ကင်တာနာဟာရခိုင်ပြည်နယ်ခရီးစဉ်ပြီးတဲ့နောက်ကချင်ပြည်နယ်ကိုဆက်လက်သွားရောက်ခဲ့ပြီးကချင်ပြည်နယ်မြစ်ကြီးနားမြို့ကနေဩဂတ်လ15ရက်နေ့ဒီကနေ့မနက်9နာရီမှာလေးချောင်းခီးနဲ့ရန်ကုန်မြို့ကိုပြန်လာဖို့စီစဉ်ထားပြီးကင်တာနာရဲ့လှုပ်ဆောင်မှုတွေနဲ့ဆက်လင်းပြီးကင်တာနာရန်ကုန်မြို့ကိုရောက်ရှိလာပါကဆန္ဒပြဖို့စီစဉ်နေရလို့သိရပါပါတယ်ရှင်။